အားလုံးမင်္ဂလာပါကျမနာမည်ကတော့ Lach ပါ Ikeris Media နဲ့ Ikeris Media Labs ဆိုတဲ့ company ကိုဦးဆောင်ပြီးလုပ်ကိုင်နေပါတယ်ရှင် Ikeris Media ကတော့ company တွေကို marketing consultation တွေ digital marketing တွေလုပ်ပေးနေတဲ့ marketing agency တစ်ခုပါ Ikeris Media Labs ကတော့ media product တွေကို develop လုပ်နေတဲ့ company တစ်ခုပါလူသိများတာကတော့ကနဝင် magazine ကနဝင် daily ကနဝင် learn ဘာညာတာရကနဲ့ parenting lab ဆိုတဲ့ media product တွေဖြစ်ပါတယ်ဒါလေးတွေကိုဥဆောင်ပြီးတော့မှလုပ်ကိုင်နေတဲ့လူငယ်လုပ်ငန်းရှင်တူအနေနဲ့ locally မှာရောဒီနိုင်ငံအတွင်းမှာရောနိုင်ငံတကာနဲ့ပါရှင်းပြိုင်ပြီးတော့မှလုပ်နိုင်ဖို့ဆိုတာအင်မတန်ကြိုးစားရပါတယ်။ကိုယ့်ရဲ့ teammate တွေကိုလည်းဂရုစိုက်တယ်။ကိုယ်နဲ့အတူတူလက်တွဲလုပ်ကိုင်နေတဲ့ကို client တွေကိုလည်းဂရုစိုက်တယ်။ဒါမျိုးလေးတွေဂရုစိုက်နိုင်မှသူတို့တွေပေါင်းပြီးတော့မှကျမတို့ million နဲ့ချီပြီးတော့မှ leadership ရောက်နေတဲ့ဒီ digital media product တွေကိုအားစိုက်ပြီးတော့မှလုပ်ကိုင်နိုင်တာပေါ့နော်။အတူတူလက်တွဲလုပ်ကိုင်နေတဲ့ client တွေရောကျမရဲ့ teammate တွေပါအားမအများကြီးပါတယ်ကျမရဲ့အကြည့်တွေကြောင့်အားအများကြီးသူတို့ကိုရသေးတယ်လို့ပြောကြပါတယ်ဒါလေးတွေကိုလုပ်နိုင်စေဖို့အတွက်ကျမအနေနဲ့ exercise တွေလည်းလုပ်တယ်ကျမရဲ့အမြင်အာရုံတစ်ခုကိုအများအားဖြင့်ဂရုစိုက်နိုင်စေဖို့အတွက်ကျမအတွက်မရှိမဖြစ်ကတော့ဗီဒီယိုတို့ eye drop လေးပါလုပ်ငန်းရှင်တိုင်းအတွက်လုပ်ငန်းရဲ့ vision ကအရေးပါသလိုကိုယ့်ရဲ့မြင့်တူဝါဘဝမှာကိုယ့်ရဲ့အမြင်အာရုံကြည်စေဖို့ဆိုတာကလည်းအင်မတန်အရေးကြီးပါတယ်အထူးသဖြင့်ကျမတို့လိုအချိန်မြင့်ဖုန်းသုံးပြီးအလုပ်လုပ်ရတဲ့သူတွေကွန်ပျူတာသုံးပြီးအလုပ်လုပ်ရတဲ့သူတွေ meeting တွေအတွက်တနေ့ကုန်အပြင်သွားရတဲ့သူတွေအတွက်ဒီမျက်စိ digital eye strain မဖြစ်စေဖို့အတွက်မျက်စိမျိုးတော့ပုံမှန်ခတ်ဖို့လိုအပ်တယ်ဆိုတာကိုမြင်ပါတယ်ဒါကြောင့်မို့ဒီနေ့ကြာရောက်တဲ့ wall site ဒီမှာကျမနဲ့အတူတူလုပ်ငန်းရှင်တွေအားလုံးကိုကိုကိုတိုင်ရဲ့မျက်စိတစုံကို view site ပို့အတွက်ကျမဖိတ်ခေါ်ခြင်းပါတယ်။ဒါအပြင်ကိုရဲ့လက်အောက်ငယ်သားကိုရဲ့လက်အောက်မှာအလုပ်လုပ်နေကြတဲ့ဝန်ထမ်းတွေအားလုံးအတွက်လည်းမျက်စိကျန်းမာရေးကို view site ပို့အတွက်တိုက်တွန်းကြဖို့အတွက်ကျမနဲ့အတူတူဖိတ်ခေါ်ခြင်းပါတယ်ရှင်။ Happy Wall Site Day 2023. Love your eyes at work.Happy Wall Site Day 2023. Love your eyes at work and love your sight and love yourself.